Hello guys, I'm mining X1 for Gulurukin from brightarmyama.com. In the Ganamato, Axaman Toastmasu Lanko and Yupo Biagavi. Did the Ganamato want Toastmasu, Axaman and Hobiavene, but I click even Diet Panao, Kuban Panao, the Chichi Yam. In a Joe did the Ganamato, but I click even Lixon, it will be Hare, but I click even Joe Pan and it only musician or Alo Pobiame. In a Joe Axaman, but a linear layout disarm, a linear layout axon of five cookies of it to them a patent a good chamber. Anonymous in the type in a class type today on click lexana or call me. In click lexana to ye over my meta pit on clean at web illome, being John Hamatos, don't make tax of your so to massive popia billime. Okay, let us all do ideology. In the Joa, Halma Badao, Tos Matin and Namakoro, Joe di Badao, IDB me, hobby, and all in the Gana diamond, Joe Malavio. Mr. Jim Hammer Badalishi Naduyalime, I may add out of Baloladano, show two sure, but down cleaning calling Matao Pulite, be an ideal go out Damame, a black side is over, ID Damame, Namel Job PTM, one of Bihame. Now the object cannot must see get you, must see manager of Balom Ledo, Ado, Java Fion, double clean navy Pulime, Pimilo Genoa, control F ne, PTM, one of Shabu. But we use string of Fano Piala and Mr. Tongan Bibido. Okay, but on let you know what any ID machine you better ID. Kuma Genoa, PDM one geniame, being safe lime. See like you don't auto Java Fiber Chalati lime, control F navy, PDM one of your file line, Kamatrova, but on one who, hexadecimal value, register locarao, two yarime. Okay, good. As a job, but I register lobby, Wavi, Omiwai, T Souda. ID Dumada, Omiwai. As any ID Peter Badalio cleaning, Lono Peter, made a Java file. And a dependent of Machiale, Harry Machia, two John Lanshamasu, eh? Tire General Wa, Axon of Fire in Lamashavane, Harry, Ado Java Fire in Joe, Twashaman, two register ID. Eljojo Java of Bianto, Babio, Bo to Five, View, View to Cool Shame, Pi, ID Mine. Pian Shamanazo, Ado Java Fire in Shame, Ado Java Fire, Define Shamon, Ado Java Fire, so register Locai Damura. ပြီးတော့အားတော့ဘယ်အားမှာကလပ်စ်တွေအများကြီးရှိရမယ်ဆိုတော့တစ်ချက်ကြည့်လိုက်အဲ့မှာဆိုအနေမေးရှင်းကလပ်အထရီဘျူကလပ်စ်စာဖြင့်စာဖြင့်ကျွန်တော်အထရီဘျူကလပ်စ်အနေမေးရှင်းကလပ်စ်တွေနောက်တစ်ပါးအများကြီးရှိပါတယ်ကျွန်တော်ဒါ ပါကလပ်စ်လေးတော့တစ်ချက်ကြည့်မယ်ပါ ID class အဲ့တော့ဗီဒီယို ID class ကနေလိုက်ရှာမှာဖြစ်တဲ့တော့ register file တွေက .id ဆိုတဲ့ sub class ထဲမှာ PDM 1လို့ရှာလိုက်တာသူတွေ့လာနိုင်မယ်။ Okay good အဲကျွန်တော်တို့ကဟာဒီက button တခုကျွန်တော်ပြောချင်တာအဲ့မှာ button ကိုဒါဆိုကျွန်တော် local ချိန်ညာတာ on create method ထဲမှာဒီမှာလာပြီးတော့လဲ control C ဆိုပြီးတော့ဒီမှာ control V ဒီတိုင်း P အောက်မှာလာပြီးဖြတ်ပြီးတော့လဲ global လဲချိန်ညာလို့ရတယ်။global ချိန်ညာတော့ပြန်တာတချို့ရှိတယ်ဒါကြောင့်နောက်ပိုင်းမှာရှင်းပြပေးမယ်။ Java နဲ့ C++ ကိုကျွမ်းတာလူတွေအတွက်က global နဲ့ local ရဲ့ကွာဟာချက် memory leak တွေအကြောင်း
ဘောင်ကိုကောင်းကောင်းနားလည်လိမ့်မယ်။တော့ဒီလိုမျိုးဆိုနားမလည်လည်းပြတ်တာမရှိဘူး။ကျွန်တော်တို့က pattern object ကိုတည်ဆောက်တယ်။အဲ့တော့နောက်ပိုင်းကျရင်ကျွန်တော် btn ဆိုတဲ့ဘောင်လေးအပြုကိုသားပြီးဝိုင်းတယ်။အဲ့ဒီ btn 1ဆိုတဲ့ pattern လေးကိုကိုသားပြုပြီး btn 1ဆိုတဲ့ pattern ကအဲ့ဒီကျွန်တော်တို့ရဲ့ pattern လေးပဲ။အဲ့ pattern လေးကိုရုပ်ထွက်နဲ့ကြည့်မယ်ဆိုရင်ဒီမှာ pattern 1 click ပြီးလို့ပြရတယ်။ good အဲ့ pattern လေးကို click နှိပ်တာနဲ့ဒီ btn ကို click နှိပ်တာနဲ့အတူတူပဲ။အဲ့တော့ကျွန်တော်တို့ကသူ့ဘောင်ကကျွန်တော်တို့ btn.setOn click လေးစတာဆိုမှတ်တမ်းကိုတင်လိုက်မယ်။အဲတော့ on click listener ကဘာလုပ်မှာလဲ။ဟဲ့ button လေးမှာ click နှိပ်လားမနှိပ်လားနားထောင်ပါ။တကယ်တော့ click နှိပ်လားမနှိပ်လားကိုဘယ်လိုသိရမလဲ။ button လေးမှာ click နှိပ်လားမနှိပ်လားကို Android operating system ကတင်ပေးလိုက်မယ်။ပြီးတဲ့အခါကျရင် broadcasting လုပ်ပြီးတင်ပေးမယ်။ဟောကျွန်တော်တို့ radio ချိန်ညာလို့ပဲပေါ့။ radio ချိန်ညာလိုက်တယ်ဖမ်းတဲ့လူကမိမယ်မဖမ်းတဲ့လူကမမိဘူး။အဲတော့ Android operating system က button လေးမှာ click ဆိုတဲ့ event ပေါ်လာနဲ့ Android operating system တော့တခြားလုံး Android phone တခြားလုံးမှာရှိတဲ့ application အားလုံးကို broadcast လမ်းလုပ်ပြီးမှလမ်းကြည့်ညာပေးလိမ့်မယ် button လေးကို click နှိပ်တဲ့အကြောင်းအဲ့ဒါကိုမှကျွန်တော်တို့နားထောင်နေလူကရပါမယ်နားမထောင်နေလူကမရအောင်အဲ့တော့ကျွန်တော်တို့ application ရတယ်မှာနားထောင်နေပြီ set on click listener ဆိုပြီးတော့ဟုတ်ပြီနော်အဲ့ဒီ ID ရှိတဲ့ button လေး PDN လေးပေါ်မှာ click နှိပ်တာကိုနားထောင်နေနားထောင်လို့တရင်အကြောင်းထူလိုက်လို့ကျွန်တော်က new on you view doc ဆိုပြီးတော့ on click listener anonymous inner type ကိုတစ်ချက် database click နှိပ်ပြီးဖွင့်ပေးမယ်အဲ့တော့ on click listener ကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ်သူက interface အမျိုးအစား anonymous inner type interface ပေါ့ဗျာနော်အဲ့တော့ on click listener interface ကိုတင်ပေးမယ်ပေါ့ဘာလို့တင်ပေးမှာလဲကျွန်တော်တို့ကအဲ့ဒီ button လေးမှာ click နှိပ်လားမနှိပ်လားကို set on click listener နားထောင်မယ်တကယ်ပြတဲ့က click နှိပ်ခဲ့ပြီဆိုရင် on click listener ဆိုတဲ့ interface ကိုတင်ပေးလိမ့်မယ်ဒါဆိုဒီ interface ကသူရဲ့ override method ဖြစ်တဲ့အဲ့ဒီ on click နဲ့တွဲပြီးအလုံးလုံးလိမ့်မယ်အခုကျွန်တော်မလိုတဲ့တစ်ချက်တွေကိုဖြတ်လိုက်တာ override တို့ဘာလို့ဖြတ်ပြတာနော်မိတ်ဆွေတို့ရေနော်အဲ့တော့ on click listener interface မှာ on click ဆိုရင်မတ်တပ်ပါတယ်သူတွဲပြီးတော့အလုံးလုံးနေမယ်သူကဘာလုံးပါလဲကျွန်တော်အစဉ်တင်သားမှာလုပ်ခဲ့တဲ့အတိုင်းပဲ toast.make text ဆိုပြီးတော့ကျွန်တော်ဒီမှာ main.this လို့ပဲတုံးထားမယ် get application content ကိုတုံးလဲရတယ် I am toast to ဆိုရဲ message ကိုပေးမယ်ပြီးရင် to toast to ဆိုတော့ lambda မပေးထားဘူး good အဲ့တော့ကျွန်တော်ဒီမှာလာပြီး semicolon လာပိတ်ပေးရမယ် statement တစ်ခုစုံလိုက်ဒါက block တစ်ခုအတွင်းမှာရှိတဲ့ statement တစ်ခုပေါ့ဗျာနော် plot type statement function body ပေါ့ method body ပေါ့ဒီမှာချက် function ပေါ့ c plus က function sorry good အဲ့တော့ကျွန်တော်ကဘာလုပ်လိုက်လဲ button လေးကိုမှ click နှိပ်မနှိပ်နားထောင်လိုက်ပြီးတော့ click နှိပ်ခဲ့ပြီးဆိုတဲ့တင်းပေါ်လာတာနဲ့တင်းရတာနဲ့ on click listener ဆိုတဲ့ interface ကိုလမ်းပေးမယ် interface ကသူရဲ့ override method ဖြစ်တဲ့ on click နဲ့တွဲပြီးအလုပ်လုပ်တယ် interface ကြီးအကြောင်းမသိရင်မိတ်ဆွေ java တိတ်မတက်သေးလို့တကယ်တော့ java တက်ထားရင်အလွယ်ဆုံးပဲ android က okay ကျွန်တော်ပြီးတကယ်အလုပ်လုပ်လားမလုပ်လားတိရအောင်လို့အခုကမှားနေတယ်ဝင်မိတ်ဆွေတစ်ချက်ကြည့်လိုက်မှ warning ပြရတယ်အဝါရံနဲ့ဘာကြောင့်လဲ toast message ကိုတီဆောက်ပြီးတော့ကျွန်တော်တကယ်မဖော်ပြသေးဘူးတကယ်ဖော်ပြချင်ရင်နောက်ကနေ show ဆိုမှတက်ခေါ်ပြီးလဲ okay good အဲ့တော့လက်တွေ့လုပ်လို့လားမလုပ်လားစမ်းမယ်ဒီမှာကျွန်တော်ရဲ့ emulator ဒီမှာကျွန်တော်ကလာပြီးတော့ p and run ဒီမှာ run တစ်ချက်နှိပ်လိုက်မယ်စာရမ်းမီ AVD4 Nexus 7 Android Virtual Device မှာကျွန်တော် run လိုက်မယ်ဒီမှာတစ်ချက်ဆောင်ကြည့်မယ်ဒါအဟောင်းယူနေ Hello Android ပြလိုက်မယ်ကျွန်တော်က Hello Android ကိုဖြည့်ထုတ်တာမဟုတ် I'm on tools တဲ့အဲ့တော့ run တော့ခဏဆောင်မယ်သူ application ကို uninstall လုပ်သွားပြီ reinstall ပြန်လုပ်လိုက်မယ်ခဏဆောင် Go okay click ပြီးဆိုတော့တစ်ချက်နှိပ်လိုက်ရင် I am tools ဆိုတော့အောက်မှာပေါ်ပြလိုက်မယ် I am tools လို့ okay နောက်တစ်ချက်ကျွန်တော်ထပ်နှိပ်မယ် I'm on tools လို့ပေါ်ပြလာတော့တွေ့ရလိမ့်မယ်ကျွန်တော်တို့လောက်တာအလုပ်လုပ်တာအောင်မြင်တယ်ပေါ့ဗျာနော်အာအဲ့တော့ဒီတင်ကနာကတော့ကျွန်တော်ဒီ tools ကိုပေါ်ပြရနေပြီနောက်တင်ကနာမှာကျွန်တော်က tools ကိုပေါ်ပြရနေကိုအသေးသေးရှင်းလင်းရှင်းကိုတစ်ချက်ပြောပြမယ်နောက် button click event ကိုကျွန်တော်အခုဒီမှာစနားထောင်ပြီတခြားနည်းနဲ့ဘယ်လိုနားထောင်နိုင်ဒီလဲဆိုတာကိုလည်းကျွန်တော်တစ်ချက်ရှင်းပြနေမယ်အဲ့တော့ဒီတင်ကနာတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်ကျွန်တော်က wifi ကိုတော့ပါ brighter မြန်မာပါ